ကျွန်တော်ရဲ့ Geo Savia Facebook အကောင့်နဲ့ page လေးပြတ်နေပါတယ်။လွန်ခဲ့တဲ့တစ်လလောက်ကအလုပ်ကြောင်ညာတစ်ခုကိုပြန်ပြီးတော့ sharing လုပ်ပေးလိုက်တာ။အဲ့ဒါအဲ့ဒီ theme မှာတို့ရဲ့ဒီ community standard နဲ့မကိုက်ညီတဲ့အသုံးအနှုန်းတွေပါသွားတဲ့အတွက်ပေါ့နော်။ပါသွားတဲ့အတွက်ကျွန်တော်ရဲ့ဒီ Facebook အကောင့်ကိုတို့ပါမင်းလေး disable ပဲသဘောမျိုးလုပ်လိုက်တယ်လုပ်လိုက်တော့ကျွန်တော် Facebook အကောင့်ကဟိုလုံးဝသုံးလို့မရတော့ဘူးเนาะဒါပေမဲ့ကျွန်တော်ကြိုးစားပြီးတော့အခုချိန်ထိပေါ့เนาะကျွန်တော်ပြန်ပြီးတော့ဒီ Facebook ကိုဆက်သွယ်ပြီးတော့ပြန်ပြီးတော့ share နေတယ်ပေါ့အဲနားလေတဲ့သူတွေနဲ့လည်းလုပ်နေပါတယ်ဒါပေမဲ့အခုချိန်ထိကျွန်တော်တလကြော်ပြီးပေါ့เนาะအခုချိန်ထိကျွန်တော်ပြန်ပြီးတော့မရသေးပါဘူးအဲ့ဒါမို့လို့ကျွန်တော် Facebook လည်းနည်းနည်းလေးသုံးဖို့အတွက်ကိုအဆင်မပြေဘူးပေါ့အဲကျွန်တော်အရင်တော့ကဒီမြန်မာလိုပေါ့နော်ဒီ YouTube စာပေရာဆိုတဲ့ Facebook အကောင့်လေးကိုကျွန်တော်မြန်မာ name လေးနဲ့ပေါ့ကျွန်တော်ဖွင့်ထားတာရှိတယ်ဒါလေးကအဲကျွန်တော်အရင်တော့ကသူ့ကိုတွဲတွဲပြီးမတင်ဘူးဆိုတာကဒီ share Facebook အကောင့်တစ်ခုပါပြတ်သွားရင်သူ ਨੇ တွဲတင်နေတဲ့အကောင့်မှာပြတ်တယ်လို့အဲဒါကြောင့်မလို့ကျွန်တော်တွဲမတင်တာပါဒီအကောင့်မှာတော့ကျွန်တော်လောလောဆယ်တော့ကျွန်တော်လည်းအလုပ်ရမ်းရှုပ်နေပြီးတော့ဒီစာလုံးအလုပ်ကိုင်းတဲ့ပတ်သက်တဲ့ဟာကြီးလဲကျွန်တော်လည်းမရှာနိုင်ဘူးအဲ information တွေလဲကျွန်တော်သိမရတော့ကျွန်တော်သိပြီးတော့ active မဖြစ်ပါဘူးကျွန်တော်ကိုယ်တိုင်ကတော့သိပြီးတော့ Facebook ဒီအပိုင်းမှာဒီလပိုင်းမှာသိပြီးမသုံးဖြစ်ပါဘူးအလုပ်အရင်ရှုပ်နေတာလေးပါတာပေါ့နော်ကျွန်တော်အဲဒီ Facebook account လေးကျွန်တော်ပြတ်သွားတာကတော့ဒီအလုပ်ကြော်ညာလေးတစ်ခုပေါ့နော်ဒီညီလေးရဲ့အလုပ်ကြော်ညာလေးတစ်ခုကိုကျွန်တော်ပြန်ပြီးတော့ sharing လုပ်ပေးလိုက်တာပေါ့နော်ဒီညီလေးရဲ့ထဝင်းဆိုတဲ့ညီလေးရဲ့အလုပ်ကြော်ညာလေးတကူကိုကျွန်တော် sharing လုပ်ပေးလိုက်တာသူလည်းလုံးဝပြတ်သွားတယ်သူလည်းသူ့ရဲ့ Facebook account လည်းပြတ်သွားလေအဲသူ့ဟာလေးကိုကျွန်တော် access လေးနဲ့ပြန်တင်တာကျွန်တော် Facebook account မှာလုံးဝ total disable သဘောမျိုးဖြစ်သွားတာပေါ့နော်ဒါပေမဲ့ကျွန်တော်အခုချိန်ထိတော့စူးစမ်းနေတော့မှပဲရမယ်မရမယ်မသိချဘူးပေါ့အဲဒီတော့ကျွန်တော်ရဲ့ဒီ YouTube channel မှာပဲကျွန်တော်ဒီတချို့အဲအလုပ်ကြော်ညာလေးရှိခဲ့တယ်ဆိုရင်ကျွန်တော်ဒီ YouTubeแท้ก็ดีคอมมูนิตี้ဆိုတဲ့အထဲမှာဒီအလုပ်ကြော်ညာလေးတွေကိုကျွန်တော်ဟိုမြန်မာပြည်ကအဝေးကနေအလုပ်လျှောက်တဲ့သူတွေအတွက်အလုပ်လေးတွေအဆင်ပြေမဲ့အလုပ်မျိုးလေးတွေကျွန်တော်ပြန်ပြီးတော့ sharing လုပ်ပေးထားပါတယ်ပြီးတော့ YouTube မှာလည်းကျွန်တော်ဗီဒီယိုလေးတွေကိုလောလောဆယ်တော့ကျွန်တော်အလုပ်ရမ်းများနေတာရယ်ပင်ပန်းနေတာကြောင့်ကျွန်တော်ဗီဒီယိုလေးတွေတိတ်ပြီးတော့မတင်ဖြစ်ပါဘူးနောက်ဒီလပိုင်းမှာတော့ကျွန်တော်ပြန်ပြီးတော့ကျွန်တော်ရဲ့ဒီ YouTube မှာပြန်ပြီးတော့ active ဖြစ်အောင်ပေါ့เนาะကျွန်တော်ပြန်ပြီးတော့ပြန်လုပ်ပါမယ်အလုပ်နဲ့ပတ်သက်တဲ့အလုပ်ကံခွင့်ရင်းလေးတွေလည်းပြန်ပြီးတော့ကျွန်တော် sharing လုပ်ပေးပါမယ်အဲဒီတော့ဒီတခုခုမေးမြန်းစရာကိစ္စလေးပေါ့เนาะအရေးကြီးတဲ့မေးမြန်းစရာကိစ္စလေးတွေရှိရဆိုရင်ကျွန်တော်ဒီ Facebook link လေးကိုကျွန်တော်ရဲ့ဒီ YouTube channel အောက်မှာကျွန်တော် link လေးပေးထားပါမယ်မြန်မာလိုဂျီယိုဆာဗီယာဆိုပြီးတော့ရိုက်ရှာလဲရပါတယ်အဲ့ဒီမှာဟိုတခုခုမေးမြန်းစရာအရေးကြီးတဲ့ကိစ္စရှိရင်တော့မေးမြန်းပါဒါပေမဲ့ကျွန်တော်ဒီအပိုင်းတော့ Facebook ကဟိုမတုံဖြစ်တော့ဗောနော်ကျွန်တော်တခါတလီမှာပဲဝင်ကြည့်ဖြစ်တယ်ကျွန်တော်ရဲ့ personal account မှာပဲကျွန်တော်သတင်းလေးပါလေးကြည့်တာပဲရှိတယ်ကျွန်တော်ကိုယ်တိုင်ရောလောလောဆယ်ကိုယ်တိုင်ရော post တွေနာတို့ share တွေလောက်တာတို့မလုံနိုင်သေးဘူးဖြစ်နေလို့ပါအဲ့ဒါကြောင့်တခုခုမေးမြန်းစရာအရေးကြီးတဲ့ဟာမျိုးလေးရှိတယ်ဆိုရင်တော့ကျွန်တော်ရှိဒီမြန်မာလိုဂျီယိုဆာဗီယာအကောင့်လေးကိုအဲပို့ထားပြီးတော့အဲတခုခုဆိုရင်မေးမြန်းလို့ရပါတယ်ကျွန်တော်အားရရှိနေအရင်ကလိုပဲတမန်တော်လေးပြန်ပြီးတော့ voice message လေးတွေပို့ပြီးတော့ပြန်လည်းဖြည့်ချပေးပါမယ်ကျွန်တော်ရဲ့ဂျီယိုဆာဗီယာအရင်အကောင့်ကိုလည်းကျွန်တော်ကြိုးစားပြီးတော့ဒီအကောင့်နဲ့ page ကိုလည်းကြိုးစားပြီးတော့ကျွန်တော်ပြန်ပြီးတော့ရအောင်ပြန်လုပ်နေပါတယ်ဒါမှရဖို့တော့ရခိုင်လို့အရန်နေပါတယ်အဲအဲ့ဒါမလို့လည်းကျွန်တော် YouTube channel မှာကျတော့ဒါမျိုးတွေတိတ်မထီတော့ကျွန်တော် YouTube channel ရပဲအဓိကဒီ sharing လုပ်မဲ့အကြောင်းအရာတွေကိုပို့ပြီးတော့ကျွန်တော်လုပ်ဖြစ်မယ်လို့ထင်ပါတယ်ဒါလေးကိုကျွန်တော်အခုတလားကြော်ပြီဆိုတော့ Facebook account လည်းလုံးဝပြန်ရဖို့အတွက်ခရင်းနေတာဖြစ်တဲ့အတွက်အခုမှပဲကျွန်တော်လည်းလာပြီးတော့မေးရတူနေရတယ်ကျွန်တော် account လေးကိုရှာမရတော့ဘူးဆိုလို့အဲဒါကြောင့်မို့ကျွန်တော်ဒီကနေပြီးတော့ဟိုအသိပေးရခြင်းဖြစ်ပါတယ်